အခုကျမတို့ဆန္ဒပြနေရင်းနဲ့တငယ်ချင်းတယောက်ကပေါ့နော်အပြစ်ခံရတယ်အပြစ်ခံရတဲ့အချိန်မှာကျမတို့သူ့ဘေးမှာလူအများကြီးရှိတယ်ဆိုလို့ရှိရင်တယောက်ထဲလာပြီးကူညီတာထက်နှစ်ယောက်လာပြီးကူညီတာပိုအဆင်ပြေမှာဖြစ်ပါတယ်အဲ့ဒါကြောင့်ကျမတို့အခုနှစ်ယောက်လာပြီးတော့တည်ဆောင်သွားနေကိုပြောပြပေးသွားမှာဖြစ်ပါတယ်အခုကျမတို့နှစ်ယောက်လူနာရဲ့ဘေးသို့လာပြီးတော့လူနာရဲ့လက်ကိုဒူးထောက်အနေထားနဲ့ဆွဲလိုက်ပါပြီးရင်သူ့မတ်တက်ထိုင်ခိုင်းလိုက်ပါလူနာရဲ့လက်ကိုကျမတို့ရဲ့ပခုံးပေါ်မှာတင်လိုက်ပါပြီးတော့လူနာရဲ့ဒီတင်ပါနေပြီးတော့ဆွဲပြီးတော့ထူလိုက်ပါမတက်ထားလိုက်ပါပြီးတော့လုံခြုံတဲ့နေရာတို့အမြန်ဆုံးဆွဲခေါ်သွားလိုက်ပါ